ကိုမျိုးဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစည်းပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သစီးနှင်းလိုက်ပါလာသည့်မော်တော်ယင်သည်သာသနာရေးနှင့်သက်ဆိုင်သည့်အမှတ်အသားများမပါရှိသည့်အရယင်ဖြစ်ပြီးအရှိန်ပြင်းစွာမောင်းနှင်လာသည့်အတွေ့လုံုံရင်တပ်ဖွဲ့ဝင်များအနေဖြင့်လုံုံရင်အရာစစ်စင်းရန်မှန်ချမောင်းနှင်ရန်နှင့်ရက်တန်ရန်တားဆီးဆောင်ရွက်ခဲ့ကြပါတော်လဲဆက်လက်မောင်းနှင်သွားသည့်အတွေ့ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနတ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနည်းပွေသိရှိရပါသည်ဖျာဖြစ်စဉ်နှင့်ပတ်သက်၍လဲတပည့်တော်တို့အနေဖြင့်အစင်းမြင့်အရာရှိကြီးများပါဝင်သည့်စုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်း၍ပေါ်ထုတ်ဆောင်ရွက်လျက်ရှိပါသည်ဗျာပေါ်ထုတ်ရရှိခြင်းများအပေါ်မူတည်၍အေးအေးယူဆောင်ရွက်မှုများကိုအလေးထားလှုပ်ဆောင်သွားမည်ဖြစ်ပါသည်ဗျာဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဗျာပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တပါးဖြစ်သည့်ဘကိုးမြို့ဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစည်းပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြည်ကွဲရသည့်အပြင်ယခုဖြစ်စဉ်အတွက်လည်းအလေးအနက်ထား၍တောင်းပန်အပ်တီကိုလျှောက်ထားလိုပါသည်ဖျာတပည့်တော်တို့အနေဖြင့်ဆရာတကာလက်တွဲညီညာစွာဖြင့်သာသနာအကျိုးကိုဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းရိုသေလေးမြတ်စွာလျှောက်ထားတင်ပြအပ်ပါသည်ဆရာတော်တန်ဃာတော်အရှင်သူမြတ်ကြီးတို့ဗျာဗုဒ္ဓသာသနာစီရန်တိတ်တထုပါဗျာဘိုးချုပ်မှုကြီးမင်းအောင်လှိုင်းဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖြစ်ပါသည်ဗျာဆိုလို့ရှိရင်အခုရှောက်ထားတဲ့အတွက်တော့သိရှိရပြီပေါ့လေမမဝန်ရဲဘွေရာကြေကွဲဘွေရာမေးပြောက်ဘွေရာတော့မဖြစ်နိုင်ဘူးမမဝန်ရဲပါတယ်ကြေကွဲပါတယ်မေးပြောက်နိုင်မမဒါပဲပြောတယ်